American, British, Australia တန်ယုံနဲ့ ECHO တို့ကတန်တမန်တွေပါဝင်တဲ့မြန်မာနိုင်ငံအခြေပြုနိုင်ငံတကာတန်တမန်များအဖွဲ့ဟာမော်တော်မြို့နယ်အတွင်းရှိကျေးရွာတွေမီးလောင်နေရာတွေနဲ့ကျေးလက်ဆေးခန်းတွေကိုကွင်းဆင်းလေ့လာခဲ့တယ်လို့သိရပါတယ်အဲ့ဒီမြန်မာနိုင်ငံအခြေပြုနိုင်ငံတကာတန်တမန်များအဖွဲ့ဟာမော်တော်ဒေတာကိုဇန်နဝါရီလ10ရက်မှာတွားရောက်ပြီးစီးပွားရေးလူမှုရေးနဲ့လုံခြုံရေးအခြေအနေတွေကိုကွင်းဆင်းကြည့်ရှုလေ့လာမေးမြန်းခဲ့တာတွေပြုလုပ်ခဲ့တာဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီကဇန်နဝါရီလ17ရက်ကသတင်းထုတ်ပြန်ပါတယ်မြန်မာနိုင်ငံအခြေပြုနိုင်ငံတကာတန်တမန်များအဖွဲ့ဟာဇန်နဝါရီလ10ရက်မနက်ပိုင်းမှာကြီးကန်းမြင့်ကျေးရွာအုပ်စုဝဘိတ်ကျေးရွာရှိမီးလောင်မြေနေရာတွေနဲ့ဒါကြီးစားကျေးရွာရှိမီးလောင်မြေနေရာတွေကို၎င်းမိုးလေပိုင်းမှာမောင်တော်မြို့မဆေးကို၎င်းလှည့်လည်ကြည့်ရှုလေ့လာပြီးမှတ်တမ်းတပ်ပုံတွေရိုက်ကူးခဲ့ကြတယ်လို့သိရပါတယ်အဲ့ဒီနောက်တန်တမန်တွေအဖွဲ့ဟာမြောင်ချောင်းကျေးရွာအုပ်စုရွှေရင်အေးနတ်တလကျေးရွာရှိကျေးလက်ကျမ်းမာရေးစေကန်နဲ့အလဲတန်ကျော်ကျေးရွာအုပ်စုရှိကျေးလက်ကျမ်းမာရေးစေကန်တွေကိုတွားရောက်ပြီးကျမ်းမာရေးဝန်ထမ်းတွေနဲ့တွေ့ဆုံကလူနာရောက်ရှိမှုအခြေအနေအဖြစ်များတဲ့ရောဂါတွေကျမ်းမာရေးဆောင်ရှောက်မှုအခြေအနေနဲ့စေကန်ဖွင့်လှစ်ချိန်တို့ကိုမေးမြန်းဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါရတယ်။အဲ့ဒီနောက်တန်တမန်များအဖွဲ့ဟာဂေါ်တူတာရကျေးရွာအုပ်စုအုပ်ချုပ်ရေးမှုရုံးတို့တွားရောက်ပြီးကျေးရွာအုပ်ချုပ်ရေးမှုနဲ့ကျေးရွာသားအချို့ကိုတွေ့ဆုံပြီးစီးပွားရေးလူမှုရေးအခြေအနေနဲ့လုံခြုံရေးအခြေအနေတွေကိုမေးမြန်းဆွေးနွေးခဲ့တယ်လို့လည်းသတင်းထုတ်ပြန်ချက်ရသိရပါတယ်။တန်တမန်များအဖွဲ့ဟာဇန်နဝါရီလ9ရက်ကလေးကမောင်တုံးမြို့ကိုရောက်ရှိခဲ့တာဖြစ်ပြီးအဲ့ဒီဖွဲ့အနေနဲ့ရခိုင်ပြည်နယ်အတွင်းကွင်းဆင်းကြည့်ရှုပြီးလိုအပ်တဲ့နေရာတွေကိုမြန်မြတတဖြစ်အောင်ဆောင်ရွက်ပေးမှာဖြစ်ကမောင်တုံးခရိုင်အတွင်းရှိရွှေရင်အေးအလဲတန်ကျော်မြင်းလို့အင်းတင်ကြီးကန်ပြင်းကြက်ရိုးပြင်းကျိန်ချောင်းရေကတ်ချောင်းကွာစုံမျောတောင်ကြားကောင်းတောင်ပွင့်ဖြူချောင်းနဲ့ဓာကြီးစားကျေးရွာတွေကိုကွင်းဆင်းလေ့လာတော့မှာဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီကဇန်နဝါရီလ10ရက်ကသတင်းထုတ်ပြန်ထားပါတယ်2016ခုနှစ်အောက်တိုဘာလ9ရက်ကမောင်တော်ဒေသရှိနေကြားဆောင်စခန်းသုံးခုကိုဘင်္ဂါလီအကြမ်းဖက်သမားတွေကဝင်ရောက်တိုက်ခိုက်ခဲ့လို့ရဲတပ်ဖွဲ့ဝင်9ဦးကြာဆုံးခဲ့ပြီးနောက်တမရော်နဲ့ရဲတပ်ဖွဲ့ဝင်တွေပူးပေါင်းပြီးနေမြေရှင်းလင်းလုပ်ငန်းတွေဇက်တိုက်လှုပ်ဆောင်ခဲ့ပါတယ်အဲ့ဒီလှုပ်ဆောင်မှုတွေအတွင်လူအခွင့်အရေးချိုးဖောက်မှုတွေရှိတယ်ဆိုပြီးနိုင်ငံတကာမီဒီယာအချို့ကစွပ်စွဲခဲ့ပြီးသတင်းအမှားတွေလည်းဖော်ပြခဲ့တဲ့အတွက်အစိုးရဘက်ကပြန်လည်ဖြေရှင်းမှုတွေပြုလုပ်ခဲ့ရပါတယ်။ဒါအပြင်ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းပြည်ရင်းပြည်ပမီဒီယာတွေကိုမောင်တော်ဒေသမှာသတင်းသွားယူဖို့လည်းစီစဉ်ပေးခဲ့ပါသေးတယ်။